ကဲကျွန်တော်ကချိုကြီးပါကျွန်တော်ကတော့ဒီကိုရောင်ရဲ့ music tour ကိုစီစဉ်သူပါmanager ပါကျွန်တော်တို့အဖွဲ့ LA ကိုရောက်ပါပြီဒါကြောင့် LA ကပြည်သက်ကြီးကိုပြောချင်တာဒီနေ့အခုလာမယ့်စနေနေ့မှာကျမမဲ့ပွဲကြီးကိုမဖြစ်မနေလာကြည့်ပါအင်မတန်လှပတဲ့ပွဲလေးတစ်ပွဲဆိုတာမျက်မြင်ကိုတွေ့ခံစားရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်မျက်မြင်ဆက်ပြောပြပါโอเคมิงลาပါခင်ဗျာကျွန်တော်ကကိုရန်အောင်မတ်ဆင့်မေတန်းနုနဲ့အတူပါလာတဲ့ဂီတာမူကိုမြတ်မင်းဖြစ်ပါတယ်ကျွန်တော်တို့အဲလီယိုဒီနေ့ညပဲရောက်ပါတယ်စနေနေ့ည18ရက်နေ့ညမှာကျွန်တော်တို့အင်မတန်ကြည်လို့ကောင်းတဲ့ပွဲလေးတစ်ခုကိုကျွန်တော်တို့ဖျော်ဖြေတင်ဆက်มาဖြစ်ပါတယ်လာရောက်ပြီးတော့အားပေးစေချင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်